မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာသတင်းစာချန်နယ်တွေကနေကျွန်တော်တို့လက်လှမ်းပြီးတလားထုံတို့ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့နေသွင်းငိမ့်တဲ့အတူကျွန်တော်နေစွန်တိုင်းတွဲဖက်ပြီးတော့ဒီအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းစာချန်နယ်တွေရဲ့မျက်နှာဖုံးပေါ်ကသတင်းကောင်းစင်တွေကိုဖတ်ကြားပေးပါဦးမယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီ weekly 11မှာကတော့ကချင်ပြည်နယ်မှာတိုက်ပွဲတွေဘာကြောင့်ပြန်ဖြစ်တယ်လဲဆိုပြီးတော့မှဒါဒရင်တပ်ပုံရင်းနေပေါ့လေဟုတ်ကဲ့ဖြစ်တဲ့ဒါမြေပုံနေနဲ့ဟုတ်ကဲ့တကွာရေးထားပါလေတက်ခွေးကြီးဘာကြောင့်ပြန်ဖြစ်နေပြီလဲဆိုရအောင်နောက် the voice မှာကတော့ကိုရိုနာကူးစက်ဉာဏ်ရောဂါပိုးစစ်ဆေးမှုစတင်ဆိုတာကျွန်တော်တို့အိန္ဒိယနိုင်ငံနေမှာပေါ့လေဟုတ်ကဲ့ဗမာပြည်မှာကတော့တီးတန့်စစ်ဆေးဖို့မရှိဘူးဆိုပြောပါရေးထားပါလေကျွန်တော်တို့အိန္ဒိယနိုင်ငံမှာကိုရိုနာကူးစက်ရောဂါပေါ့လေကူးစက်ဉာဏ်ရောဂါဒါဟုတ်ကဲ့စစ်ဆေးဖို့ရှိတယ်ဆိုတော့တက်ခွေးလိုရောဂါတစ်မျိုးပါပဲဟုတ်ကဲ့ဆိုတော့မေဆီမာဒေးလီမှာမြေမသိမ်းတော့ဟုဆိုတော့လေကစွန်ကင်းဧက20ခန့်တပ်ပိုင်မြေဦးဆိုတာဖဲခိုင်းအဲ့တော့ကျွန်တော်တို့ကတော့ဒီငင်းချမ်းရေးမစီစဉ်တဲ့လောက်ပြီးတော့မြန်မာနိုင်ငံကလည်းနှစ်ကူပေါ့နော်နှစ်ဦးဆိုပြီးတော့ပြောရွှင်နေတဲ့အချိန်မှာတိုက်ပွဲတွေလည်းဖြစ်နေတာဟုတ်ကဲ့ကျွန်တော်တို့စံတော်ချိန်မှာဆိုကချင်တိုက်ပွဲကြောင့်အစိုးရတပ်သား10ဦးနှင့် KIA မှ14ဦးကြာဆုံးဟုသတင်းထုတ်ပြန်ဆိုတော့စစ်ပွဲရတော့ဒီအတိုင်းပေါ့ဗျာဖြစ်တယ်ဆိုလို့ဟိုဘက်ဒီဘက်အကုန်ကြာเนาะကြာရဟိုရှုံးရတာပါပဲဟုတ်ကဲ့เนาะအဲ့ဒါလေးပါပါတယ်ဆိုတော့ကိုနေသွေးကျွန်တော်တို့ဒီနေ့တင်းလာနေမနေ့เนาะ6နာရီခွဲအချိန်ပါပဲဟုတ်ကဲ့ကျွန်တော်တင်းလာဆရာကြီးအန်တာဝရီဦးဝင်းတင်ကွယ်လွန်သွားခဲ့ပါပြီဟုတ်ကဲ့အဲ့တော့ကျွန်တော်ဦးဝင်းတင်ရဲ့ဘဝကောက်ကြောင်လေးတစ်ခုပေါ့လေဟုတ်ကဲ့နည်းနည်းဖတ်ပြကြည့်ပါလေဦးဝင်းတင်ကတော့ကျွန်တော်တို့တော်တော်များများကတော့ဒါ TV ကြပြီးဖြစ်ပါတယ်ဒါထင်ကြရတင်းစားဆရာကြီးဒါဒီမိုကရေစီရေတော်ပေါ်မှာဆိုရင်တစ်လျှောက်လုံးဒါမမမမက်ရက်တည်ပြီးတော့ပါလမ်းပြခဲ့တယ်လို့ပြောဟုတ်ကဲ့အဲ့တော့သူ့ရဲ့ကောက်ကြောင်းလေးပေါ့ဗျာကောက်ကြောင်းလေးရေးထားပါတယ်ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ကပဲရေးထားတဲ့ထုတ်ထားတဲ့ပြည်စုရဲ့ဥစားလေးပါနော်ဟုတ်ကဲ့သူများအတွက်ဘဝကိုရှင်သန်လို့ကိုယ့်အတွက်မဟုတ်သူများအတွက်ရက်တည်ဖို့ပေါ့လေအဲ့တော့ဦးဝင်းတင်ကို1929ခုနှစ်မတ်လ12ရက်နေ့မှာပဲခူးတိုင်းကျိုးပင်ကောက်မြို့နယ်မှာအဖအူပူအမိတော်အမာတို့မှမွေးဖွားတန်းစဉ်ခဲ့ပါတယ်။မိဘများသည်ကုံတယ်မျိုးရိုးများဖြစ်ပြီးတော့ဖခင်သည်ငယ်စဉ်မှစပြီးတော့မှပညာတတ်ဖြစ်အောင်ကိုရူးကိုချုံပြီးတော့မှရဲရဲဝံ့ဝံ့လောက်ကိုင်းနေထိုင်တတ်အောင်သင်ကြားဆုံးမှပေးခဲ့သည်ဆိုပြီးတော့ရေးထားပါတယ်။ဟုတ်ကဲ့။နောက်ဦးဝင်းတင်ရဲ့ထူးခြားချက်တစ်ခုကတော့သူကဒီဂျပန်ခေတ်မှာပေါ့ဘူကြောင့်အဆန်းနဲ့ဆုံခဲ့တဲ့ဟာပါ။သူကိုယ်တိုင်လည်းတချို့အင်တာဗျူးတွေမှာဖြေခဲ့တာရှိပါတယ်။အဲဒီမှာဒါအမှတ်တရလေးတစ်ခုပေါ့လေ။ဂျပန်တော်လိုင်းရဲ့အတွက်စစ်ထွက်နေသောဗိုလ်ချုပ်အောင်ဆန်းနဲ့ဆုံမိရွေးစစ်ထဲဝင်လို့ကြောင်းပြောရာဗိုလ်ချုပ်ကစစ်တိုက်မဲ့သူတွေရှိတယ်မင်းစာတင်အောင်ကွာဆိုပြောခဲ့တဲ့ဖြစ်ရောင်းသမုကာလ1949ခုနှစ်တွင်ဗိုလ်တင်တန်းတက်ခွင့်ရတော့လဲမတက်ခဲ့ပြီဒါကတော့တမိုင်းလေးကဖြစ်ပျက်လေးတစ်ခုဟုတ်ကဲ့ဟုတ်ကဲ့နောက်ဦးဝင်းတင်ရဲ့ဒါစစ်ထဲမှဝင်တဲ့ပညာသင်ဆိုပြီးတော့ဦးဝင်းတင်ဟာရန်ကုန်တက္ကသိုလ်မှာပညာစည်းဝေးနဲ့ကလောင်တကယ့်မြမစာပေလောကရဲ့ဒိဋ္ဌိကျဲတွေနဲ့ကလောင်တွေးဘက်ဖြစ်ခဲ့ပါတယ်ဒုက္ခဒုက္ခကရန်ကုန်တက္ကသိုလ်မှာထိရိကျဲပေါမောက်ခများထံကအဖိုးတန်ပညာရည်များလည်းအနီးကပ်စီးပူးနိုင်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်ကနေ1953ခုနှစ်မှာအင်္ဂလိပ်စာခေတ်သစ်ဥရောပသမိုင်းနိုင်ငံရေးသိပ္ပံအထူးပြုဘာသာရေးတွေနဲ့ဖွဲ့ရရှိခဲ့ပါတယ်။ဒါကတော့သူ့ရဲ့ပညာရေးသမိုင်းပေါ့လေ။ဟုတ်ကဲ့ဟုတ်ကဲ့။ပြီးတော့မှသူ့ရဲ့ဒါလုပ်ငန်းဝင်သွားတဲ့ခါကျတော့1950မှာစာပေပိမှန်မှာစာပြုအရာရှိဂျာရုနဲ့တာဝန်ထမ်းဆောင်နေနောက်တော့ဟုတ်ကဲ့ကျွန်တော်တို့စာပေပိမှန်ကနေပြီးတော့မှဆွေဆုံခြင်းစတဲ့အစာရီတို့ကိုနိုင်ငံခြားမှာကျိုင်းနေထုတ်ဝင်ရစီစဉ်တဲ့အချိန်မှာအီတာလိုလို့ဆိုပြီးတော့ရှောက်တဲ့အခါကျတော့ဟော်လန်ပေါ့အခုနယ်သာလန်ကိုသွားပြီးတော့မှတာဝန်ထမ်းဆောင်ခဲ့တယ်။နယ်သာလန်မှာဒါဟန်ဂေရီတော်လှန်ရေးကိုကြုံတွေ့ရကစပြူတော့ဥဝင်တင်ရဲ့ဘဝအမြင်ဘဝအတွေးခေါ်မြန်ပြောင်းလဲခဲ့ပါသည်။စာပေပိမှန်၌ယာရုလာကယူပြီးတော့မှဘာသာပြန်နေရတဲ့ဘဝကိုစွန့်လွှတ်ပြီးတော့မှပြည်သူဘဝကိုထင်ဟက်စေနိုင်သောပြည်သူအတန်ကိုပဲ့တင်ထက်စေနိုင်သောဒရင်းစာသမားဘဝကိုခံယူရန်ဆုံးဖြတ်ခဲ့ပါတယ်ဒါကတော့သူ့ရဲ့ချိုးပွေပေါ့လေဟုတ်ကဲ့1959ခုနှစ်မှာတော့ကျင်းမုံဒရင်းစာသို့ဝင်ရောက်ပြီးတော့မှဒရင်းသမားဘဝကိုခံယူခဲ့ပါတယ်တဲ့နောက်ဝင်းတင်နဲ့ဒါအစူရကြားပေါ့လေအဲ့ဒီခေတ်ကတည်းကဒါမဆလာခေတ်ဆိုတော့1968မှာပြန်ကြားရေးဝင်ကြီးဘုံမှုချုပ်တောင်းတန်ရဲ့ညစာစားပွဲမှာကျင်းမုံအိတာချုပ်ဇဝနလက်ထောက်အိတာဦးဝင်းတင်နဲ့တခြားဒရင်းစာတီတီကအီဒါကျုံနဲ့လက်ထောက်အီဒါများတက်ရောက်ခဲ့တယ်။ညစာစားပွဲမှာဒင်းစာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးစစ်တပ်အရာရှိများဝင်ရောက်ကြိုးကန်ခြေလှယ်ပုံကိုဝန်ကြီးအားတင်ပြမှာစပြပြီးတော့မှအာနာရှင်ဦးနေဝင်းကအညှိုးထားခဲ့ပါတယ်။ဦးဝင်းတင်ကိုမန္တလေးပို့ပြီးတော့မှဟန်တာဝူဒီဒင်းစာကိုဦးစီးစေခြင်းနဲ့နေနေတံပေးခဲ့တာပါ။အ
era mandali yau dole uin dengah meja bau. Okay. Tu ye seni sabi wan sura imnan dren jibare. Ayi masuin mandali ga tida kan sabi damari ne penyasi ni ne jini zua pangtim tu isom biro ma saran pepuri hobi pepuri biro ke bare. Okay. Ayi ma uin deng luci luken pomya lara u. U ni wenga macai kajaro nyasi zubumi su biro ma loga topi ke bare. Uin deng cuman saman ke deh handawi dren sa tai gule peji ke bare. Taro hobak ke bare. Hobak ke garo jono lusi zai shi. ตาตูรองตูเทมาปาเกเรนี่สิท่องแหนนี่จ้าขันเคียอะไรปอจ้าดาเยอะจนรู้ทีวีดาหาริวะอะกูจนรู้เอบิลาเนสัตติยะนี่มะนะมารอวินเนกวนลงตั๋วบาสรุปติมารอจนรู้เสียยี้บ่เนาะจนรู้บาแลแห่ลุงเยซอดาโอเคดาจนรู้ทีเจ้าทีวีบิยะไปทุบตาบ่เนาะโอเคทุบเดซาวบาดีซาวเทมาสรุปสิตะคู่บ่เนาะดาแลตุกูไรเปาะเปาะเดตุ่ฉะตั้นหมู่บ่เนาะโอเคจนรู้ท่องจะลุเอ้คันอ่ะเผ่ชาขันอะเร อันนี้ด่าล่ะจ้ะยิ่งขาขันซ้ำเว้นส่งชงอะไรท่าเล่นสิจอยเล่นเช่นเนี่ยตัวอะไรอารมณ์เปลี่ยนเลยขาเกเรท่าสัญญาทำไมเนี่ยท่าเฮียเปลี่ยวอยู่ไม่ได้ยงทำไมแต่พวกเนี่ยมีองค์อะไรอะไรลุงนี่ล่ะเกเรเช่นนี้ดีจ้าเลยดูข้าอยากบอกเนาะเปลี่ยนไม่ได้ออกมาเว้ยอาศัยยองกับสวยเกียร์เลยอุจจาร์ยองกับงานนี่ลุงคุ้ยใส่กูตาเว้ยมาเบ้เสียอยู่ไม่ดีพี่เชียร์พี่ท้าขันเกียร์เลยน้าส่งคุ้ยใส่ดอกน้าจ้าล้อเนี
ချင်းကြိုက်ခဲအမြဲဖြစ်ရပြီ။မွေးရပါပစ္စည်းတခုဆုံးမခဲ့ရပြီ။နှလုံးယောဂါကိုထိရောက်လုံလောက်တဲ့ကုသမှုမပေးခဲ့လို့အဲ့ဒီယောဂါကအခုသေရွာပို့တဲ့အဆင့်ရောက်နေပြီ။နှစ်၂၀ပြည့်လို့ညီပါလုံလုံကျွန်တော်ကိုတိုက်ပိတ်ထားခဲ့တယ်။အခြားနိုင်ငံရဲ့အကျဉ်းသားတွေရာဇဝတ်အကျဉ်းသားတွေနဲ့တာမကထောင်ဝင်နှန်းတွေနဲ့ပါအဆက်ဖြတ်ထားခဲ့တယ်။ဘေးအခန်းကလူတွေနဲ့စကားပြောဖို့အသာထားလန်းអော်ရင်တော့မကြាយအောင်ကျွန်တော်နဲ့တခြားလူနေအခန်းတွေကြမှာအ ਨੇ ဆုံး3 4ခန်း32ပေ48ပေချထားခဲ့တယ်နှစ်ပေါင်း20ဆိုတဲ့အဟောတိကံကာလရှိကြီးကကျွန်တော်ရဲ့ဘဝနေဝင်ချင်းလူစင်မိမှုကိုကိုက်ဖဲ့ဝါမျိုးသွားတယ်စာအုပ်မဖတ်ရလူသူမတွေ့ရစကားမပြောရလှုပ်ရှားသွားလာမလုပ်ရဝါသနာအလုပ်တွေပကြီဂီတစာဖတ်စာရေးအိမ်မျောဒါတွေဆုံးရှုံးရတယ်တို့တို့ပြောရရင်ကျွန်တော်ရဲ့လူသက်တမ်းတွေက၄ဘုံ၃ဘုံလောက်ကိုနင်းချေဖြက်ချေအမုံချေရေစုံမျောပစ်ခဲ့တယ်ဗျာ။နှစ်ပြောလိုက်တာမပြောလိုက်တာ။ဟုတ်ကဲ့။ဒါကကျွန်တော်တို့သူ့ရဲ့နော်။ဘာလဲဟဲ့လူငယ်ဆိုတော့စာအုပ်ထဲမှာဟုတ်ကဲ့။ပြောထားတဲ့အထည်တွေကနေပြီးတော့နော်။တကွက်ပါ။ဟုတ်ကဲ့။ဒါကတော့ကျွန်တော်တို့ဆရာကြီးဦးဝင်းတင်းဒါဒီနေ့မနေ့6နာရီကွဲမှာကွဲလွန်သွားတဲ့အကြောင်းလေးကျွန်တော်တို့သတင်းစာများနဲ့ဆိုတော့လေသူကျေးဇူးတွေအများကြီးရှိတဲ့အခါကျတော့ဒါတွေကျွန်တော်တို့ပြောရတာဗောလေ။ဟုတ်ကဲ့။နော်။ဆိုတော့ကျွန်တော်တို့ဒီပထမပိုင်းပေါ့သတင်းစာကြားနေတဲ့နေ့ထုတ်နှုတ်ပြီးတော့ကျွန်တော်တို့ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းကတော့ဆရာကြီးဦးဝင်းတင်ဟုတ်ကဲ့ကွယ်လွန်ခဲ့တာတွေကိုဝန်နေတာတာပြောရင်းနဲ့ပဲရန်နာလိုက်ရပါတယ်ကြည့်ရှုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ